မင်္ဂလာပါရှင်။ကချင်ပြည်နယ်မြစ်ကြီးနားမြို့နယ်ဝိုင်းမော်မှာရှိတဲ့စစ်ကောင်စီလက်အောက်ခံပီတုစစ်စခန်းတချို့ကိုကချင်လွတ်လပ်ရေးတပ်မတော် KNY ကတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ရှမ်းပြည်မြောက်ပိုင်းသိမ်းပြည်မြို့မှာညီနောင်မဟာမိတ်တုံးဖွဲ့နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဆက်လက်ဖြစ်ပွားနေတာကြောင့်စစ်ပေးဆောင်ကူညီရေးအဖွဲ့တွေမြို့ထဲကိုမဝင်နိုင်တည်တဲ့အတွက်စစ်ပေးဆောင်ပီတုတွေစာနယ်ရိတ်ခါအခက်အခဲကြုံနေရပါတယ်။ထိုင်းမြန်မာနယ်စပ်ကိုထွက်ပြေးရောက်ရှိလာတဲ့စစ်ပေးဆောင်ဒုက္ခတဲတွေကိုထိုင်းအာဏာပိုင်တွေကနေရပြန်ဖို့ဖိအားပေးပြိုးဆိုမှုတွေရှိနေတာကြောင့်ထိုင်းအစိုးရကဒုက္ခတဲတွေကိုလက်ခံကူညီမယ်လို့ပြိုးဆိုမှုကိုအပြည့်ဝယုံကြည်လို့မရသေးဘူးလို့ကီနီလူမှုအတင်းအဖွဲ့များကွန်ရက် KCSN ကပြောဆိုလိုက်ပါတယ်ကချင်ပြည်နယ်မြစ်ကြီးနားမြို့နယ်ဝိုင်းမော်မှာရှိတဲ့စစ်ကောင်စီလက်အောက်ခံပီတုစစ်စခန်းတချို့ကိုကချင်လွတ်လပ်ရေးတပ်မတော် KNY ကတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။မြေပြင်ကအခြေအနေကိုတော့နူးနူးကတင်ဆက်ပေးထားပါတယ်။မြစ်ကြီးနားမြို့နယ်ဝိုင်းမော်မြို့မှာရှိတဲ့စစ်ကောင်စီလက်အောက်ခံပီတုစစ်အဖွဲ့တွေရဲ့တပ်စခန်းတစ်ခုကိုဒီဇင်ဘာလ15ရက်နေ့မနက်ပိုင်းမှာသိမ်းယူနိုင်ခဲ့တယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KNY တည်င်းနဲ့ပြန်ကြားရေးတာဝန်ခံဘူမူဂျီနိုဘူကပြောပါတယ်။သိမ်းယူနိုင်ခဲ့တဲ့ပြည်သူစစ်ကန်တွေရတော့လီဆူလူမျိုးတွေကိုတပ်ဖွဲ့တဲ့စူစီဘူကျူစားနေတဲ့ဥရှိမြအဖွဲ့ရဲ့တပ်စခန်းတင်နဲ့ပိုဆာဘီဒေတာကပြည်သူစစ်တပ်စခန်းတွေဖြစ်စေလို့ဘူမိုဂျီနိုဘူကပြောပါတယ်။တိုင်းပေါ်ကတော့ဟိုကာလောကြီးကမှပြည်သူစစ်တပ်ခန်းတွေကိုခေအဖက်ကနဲ့ဝန်စီးတဲ့ဝန်သိမ်းတဲ့ဒီတိုက်ပွဲတော့ရှိပါတယ်။ကာလောကြီးနဲ့ဩဇာဒီချွေးညောင်းပင်ပေါ့နော်တုံးနစ်တစ်တယင်းတက်ချာကအဲ့ဒီရှင်ရင်းပြည်သူစစ်တို့ထိုက်ထားတဲ့ခန္ဓာတိလို့ပြောရမှာပေါ့အဲ့ဒီပေါ်စာဒီဆိုတဲ့နေရာမှာလဲဒီတက်ပွဲတော့ရှိတယ်အဲ့ဘက်မှာအကြီးဘက်ကနဲ့အဲ့ဒီဝင်ဖီးတက်ကိုရှိပါတယ်အဲ့ဒီတက်ပြောတာတော့အဲ့ဒီတာလို့ကြီးခန်းနဲ့ပေါ်စာဒီခန်းအဲ့ဒီနခုတင်းတဲ့ဆိုတဲ့တရင်တော့ပြလာတာရှိပါတယ်မြစ်ချင်းနမျိုးတောင်ဘက်တာလိုကြီးရွာနာကတစကန်တခုအပါဝင်ဝဲမုံမျိုးနဲ့ရှင်ရံပြင်းရွာမှာရှိတဲ့တစကန်တခုကို KIA တပ်ဖွဲ့ဝင်တွေကတက်ခိုက်သိမ်းပိုင်နေခဲ့တာဖြစ်တယ်လို့ဆိုပါတယ်။စကန်တင်းတိုက်ပွဲရဲ့တစ်ဖက်မှာတော့စစ်ကောင်စီတပ်က KIA ဌာနချုပ်လိုက်စားနဲ့အနည်းအနာကရွာရဲအပြင်ပညာရေးမြို့တော်မေဂျာယံမြို့ကိုလည်းလက်နက်ကြီးနဲ့ပစ်ခတ်ခဲ့ပါတယ်။မေဂျာယံကောလိပ်အနီးနဲ့လူနေရပ်ကွက်တွေထဲကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ရာကြောင့်ကျောင်းသူ၂ယောက်နဲ့ဒေသခံအမျိုးသား၁ယောက်လည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ရတားတွေကိုပြတ်မှတ်ချပစ်ခတ်ခဲ့ရတဲ့ပတ်သက်ပြီးဘူမိုးချင်းတို့ကအခုလိုတုံ့တက်ပြောဆိုလိုက်ပါတယ်။ကျွန်တော်ကဘာမှပြောကြအောင်ရှိဘူး။ဘာကြောင့်လဲဆိုတော့သူကအမေဒန်ဒီလူနေအိမ်မှာပဲပြစ်နေတာ။အမေဒန်ဒီပြည်သူလူထုရှိတဲ့အတွက်ကိုပြတ်မှတ်ထားပြီးမှပြစ်ပြနေကြတယ်ဆိုတော့သူတို့ကလူထုလုံးမင်းပုံစံဖြစ်နေတာ။ဒါပေမဲ့အဲ့ဒါတော့တကယ်ဆိုလို့ချင်တော့လုံးဝမဖြစ်တဲ့ဟာတဲ့။ဒီပြည်သူလူထုကိုပြတ်မှတ်ထားပြီးမှကိုယ်လိုမျိုးလုပ်တာတော့စိတ်ကြဆုံးမှုတွေရောက်တဲ့ဒီလုပ်ရတဲ့ဖြစ်ပါလားစစ်ကောင်စစ်တပ်ကဒီဇင်ဘာလ15ရက်တရက်ထဲမှာပဲလိုက်စားနိုင်မကြရအနည်းတဝိုက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အပြင်နန်ဆန်ရဘက်ကလည်းလေကြောင်းနဲ့ပစ်ခတ်ခဲ့တာတွေရှိသေးလို့ပြောပါတယ်ဒါတော့ခုနပြောတာတော့မကြရမှာကြာတာပေါ့နော်ဒီလိုက်စားဘက်မှာကတော့ခါတိုင်းလိုလိုက်စားဝန်ကျင်နောက်မှာသူတို့ကလည်းလက်ကြီးနဲ့ပစ်တာရှိတယ်နောက်မိုက်ဆပ်ပါတို့ပေါ့နော်နမ်ဆာမြာတို့ပဲကတော့သူတို့နေကြောင်းနဲ့ဘုံကျတာရှိတယ်မိုက်ဆပ်ပါမှာလည်းဘုံတလုံးခြေတဲ့ဒီနေသားရှိပါတယ်အဲ့ဒါဖြစ်စီလည်းရှိပါတယ်လက်နေချင်းနေပြခတ်ခံရတဲ့လိုက်စားနဲ့မိုက်ဆိုင်ရာပြည်သူတွေလေလုံချုံရဲအတွက်စိုးရင်နေကြတယ်လို့ဒေတာခံတွေကဆိုပါတယ်လက်တလုံးမှာတော့မုံမမြူနေတော့ဖိုးရံမြူနေခွဲ့အနီးမှာစိုက်ပွဲပြင်းထန်နေတယ်လို့မြေပြင်တည်င်းအရင်မြစ်တွေကပြောပါတယ်။ပြည်သူစစ်ခန်းတစ်ခုကိုတင်းယူနိုင်ခဲ့တဲ့ KIA ရဲ့အနေနဲ့ဒီဇင်ဘာလ23ရက်နေ့3ရက်လေမဟာမိတ်တပ်ပေါင်းစုတွေဖြစ်ကြတဲ့မြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ၊ကချင်ပြည်သူ့ကာကွယ်ရေးတပ် KPTF ၊ပကဖ၊ပဖ၊ပလဖရဲဘော်တွေပူးပေါင်းပြီးကချင်နဲ့စကန်အစပ်မှာရှိတဲ့ကတားခိုင်ခြေရမော်လူမျိုးကိုလည်းတိုက်ခိုက်တင်းယူနိုင်ခဲ့ကြပါတယ်။ရှမ်းပြည်မြောက်ပိုင်းသိန်းနီမြို့မှာညီနောင်မဟာမိတ်တုံးဖွဲ့နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဆက်လက်ဖြစ်ပွားနေတာကြောင့်စစ်ပေးဆောင်ကူညီရေးအဖွဲ့တွေမြို့ထဲကိုမဝင်နိုင်သေးတဲ့အတွက်စစ်ပေးဆောင်ပီတူတွေစာနယ်ရိတ်ခါအခက်အခဲကြုံနေရပါတယ်
တိုင်းနေမျိုးအတွင်းမှာကျန်းရစ်နေတဲ့စစ်ဘေးရှောင်တွေဟာစစ်ဘေးရှောင်ကူညီကိစ္စရေးအဖွဲ့တွေမြို့ထဲကိုဝင်လို့မရတာကြောင့်လက်ရှိမှာဈေးကူတာဖို့နဲ့စားနပ်ရိက္ခဝယ်ယူဖို့အခက်အခဲဖြစ်နေတယ်လို့ပြောဆိုပါရယ်မြို့ဝင်အထွတ်လမ်းကြောင်းပိတ်ထားတာကြောင့်ပြည်သူတို့ခေဖေးထဲမှာထည့်ထားတဲ့ပတ်စံတွေထုတ်ဖို့လည်းအခက်အခဲဖြစ်နေပါရယ် အခုလိုကေဘေးကနေငွေထုတ်လို့မရတဲ့အပြင်ကုန်စည်နှုန်းမြင့်တက်နေတာကြောင့်တချို့စစ်ဘေးရှောင်ပြည်သူတွေဟာတရက်ကိုထမင်းနက်နက်ပဲစားရပြီးတချို့ကတော့စံပြုတ်တွေဒါပြုတ်တောက်ပြီးခြွေသာစားတောက်နေကြရတယ်လို့ပြောပါရယ်။တိုက်ပွဲကြောင့်တိုင်းနီမြို့ဒေသခံပြည်သူတောင်းတဲ့ချီထွက်ပြေးတိမ်းရှောင်နေရပါရယ်။လက်ရှိမှာလည်းတိုင်းနီမြို့ထဲမှာလည်းတိုက်ပွဲတွေပြင်းထန်နေပါရယ်။အားရကြောင့်မြို့ထဲမှာပိတ်မိနေ
ရခိုင်မှာပီတူတွေရဲ့အတက်အိုးအိမ်တွေကိုစစ်ကောင်စီကပြစ်မှတ်ထားတိုက်ခိုက်မှုတွေလှုပ်ဆောင်လာနေပါတယ်။စစ်ရေးပြင်းထန်နေတဲ့ရခိုင်ဒေသမှာစစ်ကောင်စီကတိုက်ပွဲနဲ့မသက်ဆိုင်တဲ့အရက်သားပီတူတွေကိုပြစ်မှတ်ထားပြီးတော့လက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တာတွေနေအိမ်အဆောက်အအုံတွေနဲ့ရိတ်ခါတွေကိုမီးရှို့ဖျက်ဆီးမှုတွေကိုဆက်တိုက်လှုပ်ဆောင်လာနေပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ9ရက်နေ့မှာပေါတော်မြို့နယ်မနောတီရိကျေးရွာအတွင်းကိုစစ်ကောင်စီနေပြည်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြားရောက်ပောက်ကွယ်မှုကြောင့်နေအိမ်19ဆောင်မိလောင်ပျက်စီးပြီးအမျိုးသမီး2ဦးဒဏ်ရာရရှိသွားခဲ့ပါဗျ။အဲ့ဒီပြင်ပုံနှကျွန်းမြို့နယ်ရေရွပြင်းနဲ့ခမောင်းတော်ကျေးရွာမှာဒီဇင်ဘာလ3ရက်နေ့ကစစ်ကောင်စီတပ်သားတွေဝင်ရောက်မီးရှို့မှုကြောင့်နေအိမ်190ကျော်မိလောင်ပျက်စီးခဲ့ပါဗျ။ပြီးခဲ့တဲ့နိုဝင်ဘာလ24ရက်နေ့မှာလဲကလတန်မြင့်ကျောင်းမှာရှိတဲ့စစ်ကောင်စီနေပြည်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြားရောက်ပောက်ကွဲတာကြောင့်ပုံနှကျွန်းမြို့မစည်းကြီးမီးလောင်ကျွမ်းကဆိုင်ခန်းပေါင်း396ခန်းပျက်စီးဆုံးရှုံးခဲ့ရပါတယ်။ရခိုင်ပြည်မှာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေအေတို့တိုက်ပွဲဖြစ်ပွားမှုရပ်ပေါင်း20ကျော်အတွင်းမြို့3မြို့နဲ့ကျေးရွာ3ရွာမှာစစ်ကောင်စီလက်ချက်ကြောင့်နေအိမ်အဆောင်အုံဈေးဆိုင်ခန်းနဲ့စားနပ်ရိက္ခာတွေမီးလောင်ပျက်စီးခဲ့ရပါတယ်။ဒီသတင်းကိုရခိုင်အခြေစိုက် DMG သတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ကီနီပီလွယ်ကော်မြို့မှာစစ်ကောင်စီတပ်သားတွေအကြားမူရင်စေဝါရောင်းချနေတဲ့ရဲတပ်သားကိုကီနီပီရဲတပ်ဖွဲ့ကဖမ်းဆီးအရေးယူခဲ့ပါတယ်။လေကောမျိုးတိရိမင်္ဂလာစေတောင်စီအနိတဝိုက်မှာမွေးရီစေဝါရောင်းဝယ်နေတဲ့စစ်ကောင်စီလက်အောက်ခံရဲတပ်သားတယောက်ကိုဖမ်းဆီးရမိခဲ့တယ်လို့ KNY အမျိုးသားများကကွယ်ရေးတပ် KNDF တပ်ရင်း9ရဲ့ဒီဇင်ဘာလ15ရက်နေ့ထုတ်ပြန်ချက်အရသိရပါတယ်။တာဝန်ထိပ်ပီတူတွေရဲ့သတင်းပေးမှုနဲ့ KNDF တပ်ရင်း9နဲ့ KNY ရဲတပ်ဖွဲ့ KSP ပူးပေါင်းတပ်တွေကဒီဇင်ဘာလ17ရက်နေ့မှာပူပေါင်းဖမ်းဆီးခဲ့တာလို့ KSP ပြန်ကြားရေးတာဝန်ခံရဲမှုကိုပူပူကပြောပါရယ်မူရင်စေဝါရောင်းဝယ်နေတာကြောင့်ဖမ်းဆီးခံခဲ့ရတဲ့သူကတော့ရဲတပ်သားတင်မောင်နိုင်ဖြစ်ပါတယ်ရဲတပ်သားတင်မောင်နိုင်ကတိရိမင်္ဂလာစေအနီးကမ္ဘောဇာဘက်မှာလုံခြုံရေးတာဝန်ကျသူဖြစ်ပြီးသူစီကနေလက်ပစ်ပုံ3လုံး WY စေပြား12ပြားဖုန်းနှလုံးနဲ့ငွေကြက်အနှဲငယ်ကိုလည်းတင်စီရမိခဲ့တယ်လို့ဆိုပါတယ်ထိုင်းမြန်မာနယ်စပ်ကိုထွက်ပြေးရောက်ရှိလာတဲ့စစ်ဘေးဒုက္ခသည်တွေကိုထိုင်းအာဏာပိုင်တွေကနေရပြန်ဖို့ဖိအားပေးပြောဆိုမှုတွေရှိနေတာကြောင့်ထိုင်းအစိုးရကဒုက္ခသည်တွေကိုလက်ခံကူညီမယ်လို့ပြောဆိုမှုကိုအပြည့်အဝယုံကြည်လို့မရသေးဘူးလို့ကီနီလူမှုအတင်းဖွဲ့များကွန်ရက် KCSN ကပြောဆိုလိုက်ပါတယ်။တတိယပြည်ဆောင်ကိုတော့ပီတာကတင်ဆက်ပေးထားပါတယ်။ထိုင်းကရင်နယ်စပ်အပါအဝင်ထိုင်းမြန်မာနယ်စပ်တလျှောက်မရှိတဲ့စစ်ဘေးဒုက္ခသည်တွေကိုလက်ခံသွားမယ်လို့ထိုင်းနိုင်ငံချာရေးဝန်ကြီးပန်ပရီဘဟီဒါနုကရကဒီဇင်ဘာလ3ရက်နေ့မှာပြောကြားလိုက်တဲ့အပေါ်ဂရင်းနီလူမှုအသင်းအဖွဲ့များကွန်ရက် KCSN ကအခုလိုပြောဆိုလိုက်တာဖြစ်ပါတယ်။အကြေဒါသူတို့ကိုညီမက်ဆလရှိတော့ကိုညီပြင်းနိုင်တဲ့အနေထားရှိတယ်။ဟိုလမ်းကြောင်းအရာလဲသိပ်ပြီးတော့မဆက်ချေဘူးလေဒါမဲ့အာသူတို့စကားပုံမလို့သူတို့ဆောလတ်ဝိုင်းဒီလိုတော့မြင်ရဘူးအဖြစ်ဆိုသူတို့ကိုဒိုင်ဝါတစ်ခါပြေလို့လက်ခါခြေတဲ့အနေထားမှာတော့မဟုတ်ဘူးပေါ့ဆိုသူတို့ကလည်းအာ95 refugee cover ရှိတယ်သူတို့လက်မခွာတာမဟုတ်တော့လေဥပဒေရလိုက်တဲ့ obligation ရသူလက်ခါတော့မရှိတော့ကုညီတင်းနေစရအရာလည်းအဲ့ဒါဟောလို့မဟုတ်လားတော့အားလုံးကြလို့မြောက်
ထိုင်းအစိုးရကဒုက္ခတဲ့အရေးနဲ့ပတ်သက်ပြီးခုလိုပြောဆိုလာတာဟာပြည်တွင်းပြည်ပမှာရှိတဲ့အဖွဲ့အစည်းတွေရဲ့တိုက်တွန်းပြောဆိုမှုတွေကြောင့်ဖြစ်နိုင်တယ်လို့ Green ပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC အတွင်းရင်းမှုနှင့်ဥပညာကပြောပါရယ်ဒုက္ခသည်တွေကိုလည်းခံသွားမယ်လို့ထိုင်းအစိုးရရဲ့ပြောဆိုမှုကိုကြိုဆိုကြောင်းနဲ့နိုင်ငံတကာအလူရှင်တွေကိုလွတ်လပ်စွာဝင်ထွက်သွားလာခွင့်အပြင်နယ်စပ်တကြောမှာရှိတဲ့စစ်ဘေးရှောင်တွေကိုကူညီနိုင်ဖို့အတွက်နယ်စပ်ဖြတ်ကျော်ခွင့်ကိုလည်းထိုင်းအစိုးရကခွင့်ပြုပေးဖို့လိုတယ်လို့ဥပညာကဆိုပါတယ်။ဒီစခန်းဖွင့်ကြမှာမပြီးသေးဘူးပေါ့နော်ကျွန်တော်တို့ဒီကျွန်တော်တို့နိုင်ငံတကာအဖွဲ့အစည်းတွေရဲ့ကူညီမှုကိုကျွန်တော်တို့လိုလားပေါ့နော်လက်ခံဖို့လိုရတယ်ထို့အတူဒီစခန်းရထဲကိုဝင်ထွက်နိုင်တဲ့ဒီလူရခင်းစာတော်တာမှုဆိုင်ရာကူညီတွေကိုပေးနေတဲ့အစုအဖွဲ့တွေအလွယ်ကိုဝင်ထူထွက်နိုင်အောင်လဲခွင့်ပြုဖို့လိုရတယ်နော်ပွင့်လင်းမြင်တာမှုရှိစွာပေါ့နော်ကျွန်တော်တက်ဆိုင်ရာဒီအစုအဖွဲ့တွေရဲ့လေ့လာမှုပေါ့နော်ချဲ့ကမှုကိုလည်းလက်ခံပေးဖို့လိုရတာပေါ့နော်လက်ရှိမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့စစ်ရေးပဋိပက္ခကြောင့်ဒေတာခံတွေဟာရက်ရွာကိုစုတ်ခွာကစစ်ဘေးရှောင်တွေကြာရပြီးနေထိုင်စားတရွေအပြင်အဖက်ဖက်ကအခက်အခဲတွေကိုရင်ဆိုင်နေကြာရပါတယ်။ထပ်ပြေးတိတ်ရှောင်လာသူတွေထဲကတချို့ကတော့ထိုင်းမြန်မာနယ်စပ်ကိုရောက်ရှိလာကြပြီးနေထိုင်ဖို့နေရာအတိတကျမရှိတာစားနပ်ရိက္ခာအတွက်စိုးရိမ်ပူပန်ရတာထိုင်းပစ်ချမ်းကိုဝင်နေရင်လည်းဖိအားပေးမောင်းထုတ်ခံရတာစတဲ့စိန်ခေါ်မှုတွေကိုကြုံတွေ့နေရပါတယ်။အဲ့ဒါလိုအနေအထားတွေကြောင့်ထိုင်းအစိုးရအနေနဲ့စစ်ပြေးဒုက္ခတွေတွေကိုလက်ခံမယ်ဆိုတဲ့ပြောဆိုမှုကိုအမှန်တကယ်အကောင့်အထက်ဖော်ဖို့မျှော်လင့်တယ်လို့ခုရီဘီကပြောပါတယ်။အဲ့လိုအမှန်တကယ်ရှင်းလိုက်ရဲ့ဆိုလို့ရှိတော့ဒါတော့ကျွန်တော်ဒုက္ခရရပြီလို့အများကြီးဝန်တန်ရဖြစ်လာပါ့မယ်ဆိုအချိန်လုံးပြီးတွင်းပဲပို့ဆောင်တဲ့ပြည်ဒီနေရာဖြစ်ဒီနေရာထွက်ပြဲလူတွေအများကြီးရှိတယ်။တခါဆိုတော့တနင်္ဂနွေခါပြလူတွေရှိဆိုတော့သူတို့ဒီလိုမျိုးလက်ခါရဆိုလို့ရှိတော့အနည်းဆုံးတော့နေရာအတိအကျရှိတော့မယ်။နော်လူချုံမှုအရာလဲပူတော့လူဖို့တော့မယ်ထပ်ပြီးစံလို့တော့ဘူးဆိုအမရကင်းဆိုတော့လူချုံကတော့ဝတ်သားရဖြစ်နေတော့လားတော်တော်မှန်ကြီးပဲထိုင်းအစိုးရအနေနဲ့လက်ရှိဖြစ်ပွားနေတဲ့မြန်မာနိုင်ငံရဲ့အခြေအနေတွေကိုစောင့်ကြည့်နေပြီးအခြေအနေပုံမဆိုးရွားလာမယ်ဆိုရင်ထိုင်းမြန်မာနယ်စပ်ကိုရောက်ရှိနေတဲ့စစ်ဘေးဒုက္ခသည်တွေကိုလက်ခံဖို့အသင့်ရှိနေတယ်လို့ပြောကြားထားပါတယ်အစစင်းကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စစင်းကိုရန်နာခွင့်ပြုပါရှင်။